မန္တလေးတိုင်းရမဲသိန်းမြို့နယ်မိုးထီမိုးမီရွှေလောက်ကွက်များမှာမိုးသည်ထက်စွာရွာသွန်းမှုကြောင့်မြေပြိုမှုများဖြစ်ပေါ်လာပြီးအလုသမာအများအပြားပျောက်ဆုံးနေကြောင်းအဆိုပါရွှေလောက်ကွက်ကအလုသမာတချို့ကပြောပါတယ်စက်တင်ဘာ17ရက်နေ့နဲ့12ရက်နေ့တို့မှာမိုးသည်ထက်စွာရွာသွန်းမှုကြောင့်ရမဲသိန်းမြို့နယ်မိုးထီမိုးမီရွှေလောက်ကွက်ကမြေပြိုမှုများရွှေတူးပေါ်ရေလောက်ကွက်နဲ့အလုသမာများနေထိုင်ရာနေရာများပြိုကျပျက်စီးသွားခဲ့ကြောင်းမိုးထီမိုးမီရွှေလောက်ကွက်မှာလောက်ကွက်ပေါင်း40နီးပါးရှိပြီးရွှေလောက်ကွက်အများအပြားမြေပြိုချမှုကြောင့်ပျက်စီးသွားခဲ့ကြကြောင်းလက်ရှိအချိန်အထိအဆက်အသွယ်ပြတ်တောက်နေပြီးကယ်ဆယ်ရေးလည်းမရှိဘူးလို့ဆိုပါတယ်တို့တူရမဲသိန်းမြို့နယ်အတွင်းကရွာအများအပြားတောင်ချချောင်းရည်နဲ့တိုက်ဆားသွားပြီးရွာလုံးကျွပျောက်ကွယ်သွားကြောင်းတပြေးပြင်းကြီးရွာငါးတဲစုကြီးရွာအရှိပင်ရွာအပါအဝင်ကြီးရွာအများအပြားတောင်ချချောင်းရည်နဲ့အတူမြေကြီးအောက်မှာနင်းမြုပ်သွားခဲ့ကြတယ်လို့ဆိုပါတယ်ရမဲသိန်းမြို့နယ်တပြေးပြင်းကြီးရွာတရွာလုံးမြေကြီးအောက်ကိုရောက်သွားပြီးလက်ရှိရေကျသွားပြီမဲ့တရွာလုံးမြေကြီးအောက်ထဲရောက်သွားပါတယ်အင်ဂျီ350ရောရှိတဲ့အထက်မှာအမြင့်မိုင်းကအင်ဂျီ40လောက်ပဲကျန်နေလူဦးရေ1600လောက်ကနေ900လောက်ပဲကျန်ပါတယ်ရွာမှာကမိုးမုံမီရွှေတူးဖော်ရေလောက်ကမှာအလုတ်လုတ်တဲ့မိသားစုတွေပါလက်ရှိလူဦးရေ1600ရှိတာမှာအမြင့်မိုင်းတွေတက်ပြီးကြံခဲ့လူတွေကတော့300လောက်ပဲကြံနေတပြေးပြင်းဖုံးရင်ကျောင်းမှာသွားပြီးခိုးလုံနေတာကလူဦးရေ350လောက်ရှိတယ်ရေဘေးတဲ့စကန်းလိုဖွင့်ပြီးတော့နေတာက250လောက်ရှိတယ်စုစုပေါင်းလူဦးရေ900လောက်ပဲကြံတော့တယ်ကြံတဲ့900လောက်ကပျောက်ဆုံးနေတာပါတရွာလုံးမြေကြီးအောက်ကိုရောက်သွားတော့အလောင်းလဲဖော်လို့မရတော့ဘူးလို့ဒေသခံတူကဆိုပါတယ်လက်ရှိအချိန်အထိရမဲသိန်းမြို့နယ်အတွင်းကကြီးရွာများသို့ကယ်ဆယ်ရေးများရောက်ရှိလာခြင်းမရှိပဲအသက်ရှင်ကြံရည်သူများဟာလည်းစာဝတ်နေရေးအမိုးအကာနဲ့ကျန်းမာရေးဒုက္ခများကြုံတွေ့ခံစားနေကြရတယ်လို့သိရပါတယ်နေပြီးတော့အနိမကြုံစဖို့ရေကြီးမှုတွေအသေးအတန်ဖြစ်ပေါ်နေပါတယ်။ရာခိတိုင်ဖုံမုံတိုင်းအရှင်ကြောင့်မြန်မာနိုင်ငံဒေသအများအပြားမှာရေကြီးရေရှမ်းမှုကိုအဆိုးရွားဆုံးကြုံတွေ့နေရပါတယ်။တေဆုံးသူ26ဦးထပ်မံရှိလာပြီးပျောက်ဆုံးနေသူဟာလည်းအများအပြားရှိတယ်လို့ကုညီကယ်ဆေးသမားတွေစီကသိရပါတယ်။မြန်မာနိုင်ငံအလဲပိုင်းမန္တလေးတိုင်းပျော်ဝဲရမဲသိန်းကျောက်ဆယ်မြစ်သားမြို့များအပြင်အာဏာသိမ်းစစ်ကောင်စီအခြေစိုက်ရာနေပြီးတော့ကဇေယျသီရိပြင်မနာတကုံစတဲ့မျိုးတွေမှာပါစက်တင်ဘာ17ရက်နေ့ကစပြီးဆူဆူရွာရွာကိုရေးပြီးနဲ့ကြုံတွေ့နေရတယ်လို့ဆိုကြပါလိမ့်။ဇေယျသီရိမျိုးနယ်ကစစ်ရုံးချုပ်သွားရာစနလန်ကာလမဘော်အထိရေတွေမြုပ်နေပြီးဒါဟာနေပြီးတော့မှပထမဆုံးအကြိမ်အကြီးမားဆုံးသောရေကြီးမှုဖြစ်တယ်လို့ဒေသခံတွေကပြောပါလိမ့်။နေပြီးတော့မှမိုးသည်ထန်စွာရွာသွန်းမှုကြောင့်ရေကြီးမှုတွေဖြစ်ပေါ်ခဲ့ရကအမျိုးသား6ဦးနဲ့အမျိုးသမီး73ဦးစုစုပေါင်း19ဦးတေဆုံးပြီးတေဆုံးသူအရေးအတွက်ဆက်လက်ရှိလာပွဲဖြစ်ကြောင်းမိသက်ဦးစီးဌာနကလည်းထုတ်ပြန်ပါတယ်နေပြီးတော့တက်ကောမြို့နယ်ဇီယန်တတိမြို့နယ်ပုပ္ပတတိမြို့နယ်လေဝဲမြို့နယ်အပါအဝင်ကြီးရွာရှိပြည်သူပေါင်း3602ဦးကိုမိသက်ဦးစီးဌာနရဲ့ကယ်ဆယ်ရေးဌာနကကဲဆင်းထားကြောင်းကနူးသတင်းနေအရာအမျိုးသား6ဦးသေဆုံးကအမျိုးသမီး73ဦးစုစုပေါင်း19ဦးသေဆုံးတယ်လို့မိသက်ဦးစီးကဆိုပါတယ်။စက်တင်ဘာ12ရက်နေ့ည8:30မိနစ်အချိန်အထိမိသက်ဦးစီးဌာနရဲ့ကဲဆေးကြီးအပွဲကတက်ကုန်းမြို့နယ်မကြီးပင်ကရေဘေးတင့်150ဦး၊ရွာတစ်ကြီးရွာနှင့်အနောထရောက်ကပြည်သူ129ဦး၊နေရောင်ပြအင်းဘဲကုန်းရွာပုပ္ပတိမြို့နယ်ဝက်အင်းရွာက12ဦး၊ချောင်းဆောက်ရွာနှင့်ပေါတော့ကြီးရွာတို့က905ဦး၊ပြင်မနာမြို့နယ်မအူပင်ရွာက24ဦး၊ပြင်မနာတကြားဆက်ပုံကြီးချောင်းညောင်မင်းသားရွာတနက်ရှိရွာနှင့်ကျွန်းရွာက652ဦး၊ဝက်ကုန်းနှင့်ပေါတော့ရွာက339ဦး၊ပုပ္ပတိတောက်ထိန်ရွာက20ဦး၊ကင်းသာလန်းကွယ်ပင်လောင်းလန်းစုံက18ဦး၊ရွာတစ်ကြီးရွာက58ဦး၊ဘင်းတောင်ရက်ကွက်နှင့်ဘူပွားရေးသားမ30ဦး၊မကြီးပင်ကြီးရွာက482ဦး၊မကြီးပင်အုပ်စုနှင့်ညောင်မင်းသားရွာက258ဦး၊ကြီးပြူရူ၊စင်သေး၊ဇေကုံ၊နှမ်းတော်၊သစ်စိတ်ပင်၊ဇီးပြူပင်၊နတ်တရေ၊ပေါင်ဆန်ခေါ်ရွာတို့က448ဦး၊လယ်ဝင်းမြို့နယ်ဟေမန်ကြီးရွာနှင့်သစ်စိတ်ကြီးရွာတို့က150ဦး၊ကွမ်းချံကြီးရွာက80ဦး၊စုစုပေါင်း430တို့ကရေဘေးတင်ပြည်သူ3602ဦးကိုရေဘေးလွတ်ရာသို့ကူညီရွှေ့ပြောင်းထားတယ်လို့ဆိုပါတယ်။ရေပြန်ကျသွားမှအလောင်းတွေတွေ့နေရတယ်။ဘဲရွာကဘဲသူတွေမှလည်းမသိဘူး။တည်ဆုံးသူအရေးအတွက်ကတော့ရွာလုံးကျွတ်ရေမျောတဲ့ရွာတွေလည်းရှိတော့အခုအချိန်မှစီရင်အတီးအကျတီးဖို့ခက်တယ်။တချို့ပေါင်းလုံးရေလောင်းတမန်အောက်ကရွာတွေဆိုရင်ရွာလုံးကျွတ်ပျောက်သွားတာ။အဲဒါကြောင့်တည်ဆုံးသူစီရင်ကပိုတိုးဖို့ပဲရှိတယ်လို့နေပြီးတော့အခြေဆိုင်ကဲဆေးကြီးနဲ့ပရိုက်တာအဖွဲ့ဝင်တူကဆိုပါတယ်။အလားတူဒီကနေ့မနက်ပိုင်းတောင်ကုန်းမြို့နယ်စစ်တောင်းမြေကမ်းပြီးကြီးရွာများမှာရေများအလုံးအရင်းတက်လာလို့ပြည်သူများပိတ်မိနေတာတချို့သောပြည်သူများကတစ်ပင်ပေါ်သို့တက်ရောက်နေကြရတယ်လို့ဆိုပါတယ်။အရှိစင်ကြီးရွာနဲ့ကန်းဒီဘက်မှာရွာထဲမှာပါရေတွေစီးဝင်နေလို့တချို့အိမ်တွေမျောကုန်ပြီးပြည်သူတချို့တစ်ပင်နေပေါ်တက်နေရလို့လာခဲ့ဖို့အကူအညီတောင်းနေရတယ်။
စစ်တောင်းမြေကတူပြင်းတူလီတာလို့ဆိုပါတယ်တောင်ကုန်းမြို့နယ်မှာယမန်နေ့ညပိုင်းကစတင်ပြီးစစ်တောင်းမြေမြာတဟုံတို့မြင့်တက်လာခြင်းဖြစ်ကြောင်းစစ်တောင်းမြေဟာတောင်ကုန်းမြို့နယ်နေဆိုရင်ရင်မဲ့အတန်နှစ်ဘေးခွဲမြင့်တက်နေပြီး20လနှစ်အတွင်းထပ်မံ၍နှစ်ဘေးခန့်မြင့်တက်လာနိုင်ကဆိုရင်ရင်မဲ့အတန်မှာ18မှာဖြစ်ကြောင်းမတောင်းမြို့မှာစစ်တောင်းမြေကဆိုရင်ရင်မဲ့အတန်နှစ်ဘေးခွဲကျော်
ကျွန်တော်တို့ရဲ့ဒေသခံတွေကိုအရင်ကတည်းကအရှင်ဖန်းစီရရှိထားကြောင်းလိုင်းကောပီတီအေးရဲ့ထုတ်ပြန်ချက်အရာသိရပါတယ်။ စစ်တပ်ကငါးရဲနေ့ကနေခုနှစ်နေ့အထိတုံးရအတွင်းရှမ်းပြည်နယ်နဲ့ကရင်ပြည်နယ်အစပ်ကအကြမ်းဖက်စစ်သား၃၀ဦးတေဆုံးခဲ့ပြီး၃ဦးအရှင်ဖမ်းဆီးရမိထားကြောင်းလက်နက်ခဲယံအများအပြားလည်းတင်ဆီးရမိထားတယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုလွိုင်းကောလိုကယ်ပီဒီရဲ့လွိုင်းကောပီဒီရဲ့ ကချင်းပြည်နယ်ဖားကံမြို့နယ်စိုင်းတောင်မှာစစ်တပ်ကပြည်သူနေအိမ်တွေကိုဒီကနေ့မှမိဆက်ရှုံနေပြီးပြည်သူနေအိမ်တရာကျော်ပြန်ကျသွားကစစ်သားနဲ့ပြည်သူများရဲ့အလောင်းများကိုလည်းတွေ့ရှိထားကြောင်းစိုင်းတောင်ဒေသခံကဆိုပါတယ်။စတင်မှာ၄ရက်နေ့ကစတင်ပြီးဖားကံမြို့နယ်ကြံကက်မှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ကြောင်း၎င်းတိုက်ပွဲများဟာစိုင်းတောင်ဘက်သို့90လကြောင်စစ်တပ်မှ ချင်းပန်းစီရရှိထားသူများလည်းများပြားကြောင်းကရင်နှင့်ပီတီအက်ဘူပေါင်းတပ်ကလည်းစိုင်းတောင်ကိုအပြေးအဝထိန်းချုပ်နိုင်ရေးဆက်လက်နေမြေရှင်းလင်းမှုတွေလုပ်ဆောင်နေတယ်လို့ဆိုပါတယ်။ထို့သူမကွေးတိုင်းပခုတ်ကူခရိုင်မြိုင်မြို့အရှိဘက်ကစစ်ကောင်စီတပ်စွဲထားတဲ့နှစ်ထပ်တိုက်ဘဏ်ကားကိုတော်လိုင်းတပ်တွေကတိုက်ခိုက်ခဲ့ရကအကြမ်းဖက်စစ်သား၄ဦးသေဆုံးခဲ့ကြောင်းပခုတ်ကူခရိုင်အမှတ်59တိုင်း
နှစ်ထပ်တိုက်ဘန်ကားကိုနေမြေကန်တော်လိုင်းတက်တွေကလက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်ခြင်းဒရုန်းများဖြင့်ပုံကျခြင်းအပါအဝင်အလုံးအရင်းဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းစစ်ကောင်စီတပ်ဖက်က၄ဦးထိခိုက်သေးဆုံးခဲ့ကြောင်းတိုက်ပွဲမှာ၄နာရီကျော်ကြာမြင့်ခဲ့ပြီးမွန်းလွဲ၂နာရီမှပြီးဆုံးသွားတယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုပုခုတ်ကူခရိုင်အမတ်၁၅တိုင်ရင်နဂနီမြိုင်အညာသားလေးလက်နက်ကြီးတပ်ဖွဲ့ကိုပါကြဒရုန်းတပ်ဖွဲ့နဲ့လက်နက်ငယ်အဖွဲ့နေမြေကန် LPD ရဲ့မြန်တဲ့အတူပူးပေါင်းတိုက်ခိုက်ခဲ့တာလို့ထုတ်ပြန်လာပါတယ်။